အခုဒီမြန်မာအများစုကကြတော့အဲ့ဒီနိုင်ငံရေးပါတီထိုင်ဝမ်မှာရှိတဲ့နိုင်ငံရေးပါတီတွေမှာသူတို့အများဆုံးဘယ်ပါတီကိုဟိုအကြိုက်များလဲပေါ့နော်အဲပမာပြန်နဲ့ပြန်တွက်ကြည့်လို့ရှင်မမပြန်ကဒုနာမြန်မာရဲ့လူဦးရေနဲ့ပြန်တွက်ကြည့်လို့ရှင်ကျွန်တော်တို့က9သိန်း4သိန်းကျော်ကျော်9သိန်းပါဝင်ကျင်ရှိဒါနဲ့ကျွန်တော်တို့ဒီအခုနေတဲ့ကျွန်တော်တို့ရဲ့ဒီအခုကျုံးဟိုဆိုတဲ့ပါဝင်ကျင်မှာတော့3သိန်းကျော်ကျော်လောက်ရှိတာပေါ့နော်ဒါနဲ့မဲပေးခွင့်ရတာတော့ဘယ်လောက်လဲတော့ကျွန်တော်တို့တော့မသိဘူးဒါပေမဲ့အများစုရာခိုင်နှုန်းနဲ့ပြန်တွက်ကြည့်လို့ရှိရင်90ကျော်ကဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့အပြာကိုသူတို့ပဲပေးဖို့ဆိုတဲ့အလားအလာဘာဖြစ်လဲဆိုအရန်များတယ်ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့အများစုဒီခုဒီတိုင်ဝမ်ကိုလာမယ်ဆိုလို့ရှိလို့ရှိရင်ငိုတော့ကကျွန်တော်တို့ကတဆင့်ယူရီးယားအနေတဆင့်ဘာဖြစ်လဲဆိုလို့ရှိလို့ရှိရင်ကျွန်တော်တို့မှာဒီကဘယ်လိုပြောလဲဆက်သွယ်တဲ့ဌာနယူရီးယားမှာပဲဖွင့်ထားတာယူရီးယားဖွင့်ထားတဲ့ခါကျတော့ဒီအပြာပြီးခဲ့တဲ့7နှစ်10နှစ်ကပေါ့နော်ပြီးခဲ့တဲ့ဒီ6နှစ်လောက်ကမှစပြီးတော့มาบาဖြစ်လဲဆိုရှင်ဒီအကုန်လုံးမြန်မာနိုင်ငံမှာကိုယ်စားလှယ်ရုံးဖွင့်နိုင်ဖို့ဆိုတော့သူတို့စူးစမ်းရင်းတဲ့ခါကြတော့มาဒီဖြစ်မြောက်သွားခဲ့တယ်ပေါ့เนาะဒါအများကြီးကူညီတဲ့အတွက်ကျွန်တော်တို့မြန်မာပြန်အများစုကပါလဲအကုန်လုံးသိကြတယ်ထိုင်ဝမ်ကိုလာလေဒီပဲဖြစ်စေဒီမှာလာပြီးပြောင်းရွှေ့နေထိုင်မှုပဲဖြစ်နေစေအားလုံးကပါဖြစ်လဲဆိုတော့သူတို့ရဲ့ကူညီမှုကအများကြီးရတယ်ဆိုတဲ့အကြောင်းအားလုံးကတော့ပါဖြစ်လဲကျွန်တော်တို့ကဒီကိုမီတန်ဆိုတဲ့အပြာကိုကျွန်တော်တို့ကအားလုံးပြည့်စုံကြတယ်ဒီ Taiwan မှာရှိတဲ့အခုအာဏာရပါတီနဲ့ပဲဖြစ်ဖြစ်တခုဒီမြန်မာတွေအကြိုက်များတဲ့ဒီအပြာရောင်ကွန်မန်ဒန်ပါတီနဲ့ပဲဖြစ်ဖြစ်ဟိုမြန်မာနဲ့ဆက်ဆံရေးပေါ့စစ်ကောင်စီနဲ့ဆက်ဆံရေးပဲဖြစ်ဖြစ်ဒီဟိုຫນွေဦးဒေါ်လာရေးရနေပြီးတော့အခုဟိုဥဆောင်နေတဲ့ NUG ဒီအမျိုးသားညီညွတ်ရေးအစိုးရနဲ့ဖြစ်ဖြစ်ဆက်ဆံရေးရောဘယ်လိုရှိလဲရှင်ဆက်ဆံရေးကတော့ကျွန်တော်တို့သိတော့မသိဘူးဘာသာတော့ဗမာပြည်ရဲ့အကြောင်းကိုကြားလို့ရှိရင်ဒီမှာကလေဟိုလွှင့်တာအရန်နေတယ်။ဘာသာလုံးဝမလွှင့်နဲ့ဒီသတင်းဌာနတွေအများကြီးရှိတယ်။မလွှင့်တာအရန်များတယ်။ဗမာပြည်အကြောင်းနဲ့ပတ်သက်လာလို့ရှိရင်ဒါပေမဲ့အများစုကကျွန်တော်တို့ဒီຫນွေဦးဒေါ်လာရင်းနဲ့ပတ်သက်လို့ဒီဘက်မှာဆိုလို့ရှိလို့ရှိရင်ဒီလူငယ်အဖွဲ့တွေရှိတယ်။တဲ့တဲ့ကြောက်ကြလှုပ်ရှားနေတဲ့အဖွဲ့တွေရှိတယ်။ဒီအဖွဲ့တွေကလည်းဘာဖြစ်လဲဆိုလို့ရှိရင်ကိုတူကိုရစနစ်နဲ့ပေါ့နော်။ဒီမှာရောက်ရှိတာနေ့စဉ်တနင်္ဂနွေနေ့နေ့စဉ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီဗမာပြန်ဒီအများစုနေထိုင်တဲ့ဒီလမ်းပေါ့ဝါရှင်ကျဲဆိုတာရှိတယ်အဲ့ဒီနေရာမှာဆိုလို့ရှိရင်အမြဲတမ်းဗာဖြစ်လေသူတို့ကရန်မုံငွေဖြစ်ရအောင်ဗာဖြစ်လေစူပေါင်းလုပ်တဲ့ခါကျတော့ဒီကဗမာပြန်ဒီအများစုကဗာဖြစ်လေဆိုရင်အားလုံးဝိုင်းဝန်းပြီးတော့မှကုညီရတယ်ဆိုတာဒီလိုမျိုးပဲရှိတယ်အခုကြတော့အဲ့တော့တရုတ်ပေါ်ထားတဲ့ဒီ policy တွေပေါ့တရုတ်ပေါ်ထားတဲ့ဒီ party တွေရဲ့မူဝါဒပေါ့အခုဆိုရင်မြန်မာအများစုကြိုက်တဲ့အပြာရောင်ကတရုတ်ပေါ်ထားတဲ့မူဝါဒကိုဘယ်လိုရှိလဲရှင်တရုတ်ပေါ်မူထားတဲ့မူဝါဒသူတို့အရင်တော့ကသူတို့ကဒီ hotel ပြီးခဲ့တဲ့မနေ့ကထင်းကျွန်တော်တို့ကအခုသမရရွေးတော့ပွဲလုပ်တဲ့သမရကဘာပြောသွားလဲဆိုတော့သူကငကိုတရုတ်ကိုလည်းကျွန်တော်တို့ကဘာပြည့်လဲဆိုပြီးလွတ်လပ်တဲ့ဒီစီးပွားရေးနယ်စုံဖြစ်နေကျွန်တော်တို့ကပါဆက်လက်တည်ငြိမ်မြောက်လုတ်ချင်တယ်ဒီအခုကွန်မန်ဒန်ပါတီနဲ့ကြတော့သူကအဆက်အသွယ်ရှိတယ်ပြောတဲ့အခါတွေဒီလူကြီးတွေအသွာလာတွေရှိတဲ့အခါကျတော့အားလုံးရဲ့စိတ်ထဲမှာကျွန်တော်ပြည်သူတွေရဲ့စိတ်ထဲမှာညီမန်းချက်ကတော့ဩတကယ်လို့သွာလာလို့ချင်ရင်ဒီမှာပြည်စီရေးရလဲဒီနယ်မြေလေးငြိမ်းချမ်းလာလို့ချင်စီးပွားရေးရဆိုရင်ဘာဖြစ်လာတော့ပိုပြီးတိုးတက်လာနိုင်တယ်အဲ့တော့ကွန်မန်ဒန်ပါတီကအဲ့တော့တရုတ်နဲ့ဆက်ဆံရေးကိုပိုကောင်းအောင်လုပ်နိုင်မယ်ဆိုပေမဲ့တစ်ဖက်မှာကျတော့တရုတ်အလိုချကိုလိုက်ပြီးတော့လုပ်နိုင်မယ်အနေအထားမျိုးရောထိုင်ဝမ်ပြည်သူတွေရဲ့သူတို့ရဲ့စိုးရိမ်ချက်ကရှိလားရှင်။ဟောအဲ့လားတော့ဒါကတော့ထိုင်ဝမ်မှာပြည်သူတွေအားလုံးကတော့စိုးရိမ်တာပဲ။ဘာလို့စိုးရိမ်လဲဆိုလို့ရှိရင်အဲ့ကြောင့်ပါလဲဆိုတော့ဒီတရုတ်နဲ့အများစုသူတို့ဒီအခုပါတီကလူကြီးတွေကစကားပြောတယ်အများစုကစီးပွားရေးစကားကိုအများစုပြောတယ်။ဟုတ်နော်။ဘာလို့ဘာဖြစ်လဲဆိုရင်စီးပွားတရုတ်နဲ့စီးပွားရေးကောင်းမွန်စွာပြည်လည်မှပြည်သူလူတို့တွေစားဝတ်နေပြည်လည်မယ်။လောကကြီးရရှိမယ်။ဒီလိုပြောင်းလဲလာလို့ရှိလို့ရှိရင်နမတိအချက်ကတိအချက်ဒီမှာစီးပွားရေးလက်တလောကောင်းမယ်အပြောင်းလဲဖြစ်သွားမယ်နှိအချက်ကတရုတ်ပြည်နဲ့ဆက်ဆံရေးမှာလက်တလောမှာဘာဖြစ်လဲဆိုကျွန်တော်တို့ပြည်သူတွေရဲ့အမြင်မှာဘာဖြစ်လဲပို့ပြီးတော့မှပြေလည်လာမယ်ပြေလည်လာတဲ့အခါကျလို့ရှိရင်ဘာလဲဘုံနေမြဲကြားနေမြဲအနေနဲ့ဘာဖြစ်လဲသွားမယ်